那就被我拉巴也来，我第二个比较带他的话，就是其他的话呢。给爱的力量在为地面出来，在为你，在为你带他来的。他给资源都干毛源都来呗。哎呀，他好多知道都干毛的还要来地呗。好多了，在为地上来来地切地呗。这一地啊，在基本系列参加了。哎，来地有切地有啊。最多的在来啊，来来的去的啊，不来的来个的，来的好了。这个路过台湾，在台湾飞的嘛，这个还有家人，有家来家人，来家隔离嘛，我讲。哦，这个隔离的我了，别的地啊，我来了没呀？有一点人电脑好过了，有一点电脑我回来多少个，多少都过不了。那我来出来看家了，都阿弟也没家了。哎呦，阿弟个里阿弟有一杯点的，阿弟个里阿弟有点杯不一样的，一杯点的哦。哎，卢吉也没地方的，点杯不一样。老那么地。哎，卢吉有点阿妈话啦，卢吉地方的我着。这个老卢，我你也不要来叫他喽。就都阿偏爱这边的咯，偏爱这边是阿偏爱对里面的都一路就都对他的，那妈的嘞，这样咯，这个这样咯，偏爱那边就都老路黑咯，就都老路啊，你妈了哦，偏下不一样，这偏多偏下的苦咯，哎咯，对面的队友就来看完了，偏下不一样的。我打了他们约嘛，我啦，那现在我就给我电台工作，哎，我电台弄皮包花，那路线的都叫，他看来沿路不要不打了，累了了，不用倒车打了，哎，倒车再看吧，都一万件都件，你咋得看路来着？他地的哈，路的地，我的地了呀。阿罗得到达的也无多无少，我走路啊，他走路高他路，阿罗脚下路这是脚那里地够着路大道，阿罗那地位脚那么地太不出来平了，阿罗路不要，不着了喏。你要路是阿里边那地大了，你要路店里来的，一家四口的，谁呀？得的交个细的呀 ？OK， 啊不，买里买什么？过来，就是过来的。哎，没得分的，我三天就交那不一样了，不一样了，当天能用的。阿不哩，我第下得的嘛，得能多来点用的，得差不多差几多啦。那你批多啦？我完了怎么多啊？都过阿没地啦。没地啊？没办法，没地了，办了路呀。后来哎，再买了，没办法，那个利率啥的，利率我点来，没办法，地来也，做楼多楼单的了，对啦。都大点了，地也没来过了，对吗？哎，像我咯，那地一地哦，我这块都不会变化哦，不会变态，哎，不会变态，那看见个厉害了呗？哎，路易亚路西杰拿我们老古水高路高也路易亚，路易亚们路西杰拿路德苏比亚个来高路高也路易亚，哎，这里干的又看咯，这里呀，我经常在批到了。不见那个的皮带，看见扎了，不弄出来就皮掉了，哈喽，不弄地瓜的，不弄没擦的，我讲的，哎，没擦地瓜的也得皮掉。如果没皮啊，扎欧球来的看见了，捏一刀断了不？捏一刀也别买了，脚都捏下来了。如果没皮，我脚太大皮出来，老了才晓得，那才老要脚太大皮出来，都太难了都。哎呀，我要干的，比如，哎呦，你那对比，你我见那家哎，那对比都差了，差了就觉得还是吧，老多好了。哦，还是我咯，打格里里么打架啊，格里么打老火咯，哎，么打生意，生意，太老的，路老街都去了，哎，路撇的啊，那格里么打打完了就路基么打，路基这个。我老我打打了了呗，怎么一样我没打过了？哎呦哎呦，哎怎么一个我都切片开了，就皮啊的切片开了，
သူအဲ့ဒါပြောက်ကိုလောက်ပါဘာလို့ဆိုတော့သူဟာခရမတော့ဒီကမ္မတာတရားကိုသူဘုရားပြောင်းကိုသူလောက်တော့တာခေါ်လာအဲ့ဒါလည်းမြင်သွားရောသူတိသွားတယ်။ဩသူတိသွားတော့သူသစ္စာဒိဋ္ဌာနဲ့လည်းငါတိရလူတို့ပြောင်းပြေးပါ။ဟုတ်ပါ။တောက်ချရလို့ပေါ့နော်။ဟုတ်ပါ။ငါတိရကိုကလေးတွေပြောင်းပြေးပါ။အဲ့ဒါလိုအခုငါတိကကိုလူတွေပြောင်းပြေးမယ်လို့ဆိုတော့ဘုရားတိရဖြစ်တော့မရတော့ဘူးလူတွေကမတိတော့ဘူး။ဘာလို့ဆိုတော့ဘုရားတိကမဟုတ်တဲ့အမိဓမ္မာတွေကိုဒီမေးနေအောင်ဟုတ်ရတော့။ဩအဲ့ဒါကိုမတိတော့ဘူး။ဟုတ်ပါဘူး။ဒီမှာဟုတ်တယ်တော့ဒီပေဘလို့မှာဟုတ်တယ်ပြင်းပြပြောရပါလေကျောင်းတိုင်းဟင်္ဂါဆေရဆိုတာလေဟုတ်လားဟုတ်တယ်ဝိရောဟကိုတားရမယ်ဟောပါလေအောင်ဒီကြီးနှစ်ပြဟုတ်တယ်ဟုတ်တယ်ကမ္မကမ္မနော်ကမ္မကမ္မခန္ဓာကနဲ့ဟုတ်တယ်ဟုတ်တယ်အဲလိုခန္ဓာကခန္ဓာကနဲ့ယုံနာပိုင်းပိုင်းဟုတ်တယ်ပြောဆိုနိုင်အဲခါရဲကကျောင်းတိုင်းဟင်္ဂါဘာရဆိုတယ်ဟုတ်တယ်ဖြစ်သွားပြီဟုတ်တယ်ဗျာဟုတ်ပါဘူး။အဲဟိုလုံးတက်ကဆယ်နှစ်ပေါ့လေ။ဟုတ်တာလေးပဲပါ။ဟုတ်ပါဘူး။အဲတော့တော်တော်ကိုမကောင်းတာဗျာနော်။ဟုတ်ပါဘူး။အော်အဲ့ဒါကြောင့်ထုတ်တာကတော့ရ။ဒုလူတွေကိုမဆုံးမနိုင်တာ။ဟုတ်ပါ။ဒုလူတွေမဆုံးမနိုင်လဲအတွက်သူ့လောက်ကလူကြီးလည်းသူမဆုံးမနိုင်ဘူး။သူ့လောက်ကလူကြီးကလည်းသူ့သားသမီးကိုလည်းမဆုံးမနိုင်ဘူးဖြစ်တော့အဲ့လိုဆုံးမပေးတယ်ဗျာညီရ။ဟောလောကကြီးကတော့ရှည်လာတော့ဟုတ်လေ။အဲ့တော့မိဘတွေကမတက်တဲ့မိဘတွေကတင်တာမတက်တော့အဲ့ဒီကလေးတွေကမတက်အဲ့ဒီမတက်တဲ့ကလေးတွေကလူကြီးတွေကတော့သူကမတက်တယ်ဟုတ်ကဲ့အဲ့သူရဲ့ကလေးကအဲ့ဒီတော့လူကြီးဖြစ်လာလို့မတက်တဲ့ကအဲ့ဒီခေါင်းကြီးလည်းပဲသူဆိုတော့သွားလို့ပြန်လာတယ်ဒီတော့ခေါင်းကြီးကတော့သွားပြန်ပြီးတော့အော်အဲ့လိုဖြစ်နေတာဟာတော့ကဒီဖြစ်ကြီးကိုသူကတက္ကမလုံးမသိနေတာဟာတော့တက္ကမလုံးမသိနေတာတော့ခရရလည်းမသိဘူးဆိုလည်းလည်းမသိဘူးဟဲ့ဒီလည်းမသိဘူး။ဟောဆိုတော့သူကဒုဗုဒ္ဓဘာသာနဲ့တော်တယ်။ဟောလို့ဒုဗုဒ္ဓဘာသာနဲ့တော်တာတော့သူခရရကသူ့ကိုဘုရားသခင်ကနေပြီးတော့ဖန်ဆင်းတာလို့ပြောခရရ။ဘုရားသခင်ကလည်းတိတ်ကြီးမြင့်ပြီးတော့နေတယ်အောင်ပြင့်ထားတာဟောလား။ဘုသူလည်းလည်းဒီနေ့ဟိတူကလည်းပဲပြပါကြီးဘူးနော်။ဟောသူကရှိရလား။ဘုရားဗုဒ္ဓဘာသာခြာတူးလံလျှော်လျှောတာပါလေလို့ဆိုတော့တို့ရှိကံကြောင့်တို့သူဖြစ်တာလို့ပြောတယ်ရှိကံအစသုံးရှိကံကိုသူလုပ်တယ်ဟောအဲ့ဒါကြောင့်သူပြောကြမရှိဘူးဟုတ်ဟုတ်ခရိယာလူကောင်းတယောက်ဖြစ်တယ်ဗျာဘုရားသခင်ကပြန်လို့ဆိုတာပြန်ဘုရားသခင်ကလုပ်ပြီးဟာရတော့ဘုရားလက်တည်တာကဟိန္ဒူလည်းပြပါရနေပြီအဲ့ဒီကံလုပ်ဖို့တတ်တော်ဒီကိုယ်ရအတ္တပါလေးထုတ်ပြီးလာတာ။ဟောကောပြေးလိုက်တာဟုတ်လား။ဟောအဲ့ဒီအတ္တပါတွေသူထုတ်ပြီးတဲ့အတ္တပါတွေကောင်းတာလုံးလို့ယူတော့ဖြစ်။ထိုးတာလုံးတော့လူညံ့ဖြစ်။ဟောအဲ့လိုဖြစ်သွားတာဆိုတော့သူကအစရှိနေတယ်လေလို့ဟုတ်ဟုတ်ဘောဟုတ်ဘူး။တို့တို့တွေကဟုတ်ဟုတ်အစကလိုက်ပဲဖြစ်။အရှိဘူးလို့တော့အဲ့ဒီအစလိုက်လို့မရှိတာကိုထောက်ရဲ့ဟောဘာသာဘာနဲ့ပြောလဲအတော့ပြပဲဟုတ်ပြီဟိုကကံကြောင့်လို့တို့လုပ်တယ်ဒီဘက်မှာဖြစ်တယ်လို့ဆိုတာပြောပါအဲ့ဒီဟိုကကရဲ့ဟိုကကဟိုကကဟိုကကအစသုံးကကထုစာကိုမရှိသေးဘူးလို့ဆိုတော့ဘာနဲ့လောက်ဝင်လဲလဲဒီရဲ့သူစကားတိတ်တော့ဟောအဲ့လောက်ကဟာအဲ့လိုဘောဓဘာသာတွေကယူနေတဲ့ကအဓိပ္ပာယ်ရှိတဲ့ကဟုတ်အဲ့ဒီအဓိပ္ပာယ်ရှိတဲ့ကကိုသာမန်အဓိပ္ပာယ်ရှိတာလို့တင်ပြောမှဆိုရတဲ့ဘုရားဖျားကိုမေးပြီလို့ပြောပါပြားရှင်ဖျားတတ္တဝသိပြီတော့ဖြစ်တယ်လို့ဆိုတာကိုပြီးပြီးကြလားရှင်ဖျားတရားဟောတာလားဟုတ်ပါအာဒါပြီးပြီးတော့ဖြစ်တယ်လို့ဆိုတဲ့အောင်ငါမပြောဘူးဘာဖြစ်ဘူးလဲဒါပဲပြောဦးတယ်ဟောသူတို့ပြောအကုန်ဆိုင်ကြလို့ပြောရပါတော့အဲ့လိုပြောတာကိုထောက်ချင်အားဖြင့်ခုတော့အဖာဆုံးကဟာဘာလို့လောက်တာတုံးလို့မေးခွင့်မရတော့ဘူးဟောလို့ဆိုတော့ဒီဘဝတွေဟာပြည့်စုံလာဖြစ်ခဲ့တယ်လို့ဆိုတော့ဘုရားပြောပါတော့ပြောလိုက်
dia tiga ni dah wah lep sih be, sama jauh bola. Tahu tu dia apa tu jauh dia. Lu beli jauh sih lah, lu pialam dia. Macam tu je jauh sih lah, lu pialam dia. Pertama dia cakap udu di, memang ada biu sih lu bawa. Kata bosu, kau jaya biu kau sih lu bawa dah. Tawado, tu tu gua. Tidak ada bapa kau ni nak kuih ni ni ya, tak kuih ni ni apa tu? Bawa lagi lo, terus sih dah bawa. Tak payah juga sekarang ini ya, no. Hei lo, ha, payah juga lah, tiket ku, tiba jadah, hei lo, no. Tiba ni boleh dia bawa kau ni bawa, no. Aduh, juga sih, hei lo, tuh dia bawa juga sih, hei lo, lebih mudah, no. Memang ya, udah dia bawa lah, juga bawa, hei lo, sah. Aduh dia lor, dah. Tadi apa kita apa? Kita ni ada dia lah, hula. Elo tu juga mah boleh nak ni aku lah. Tadi lor di cek tu je biar elo tu lah. Di cek tu je mah jauh ni, mah bawa ni ada. Lu banyak kita lor tu kerja. Elu ada apa sih biar? Elu ada biar kalau bawa ni. Tahu ke sampai apa sih biar wah, no. Aku elu sih ke no? Elu sih boleh kampai aja. Oh, kan halu aku dah orang biasa kan, macam ni kan? Macam ni dah tu, erari dua biasa, dua biasa bahaya biasa tu dah tua. Aku biasa buat macam ni, yang kan biasa dah lupa ya, lupa kuli. Oh, eri kan mula dua biasa, erah balai lu tu ye. Tua, sebab dia sila eh, kolang ku sebab dia sambil apa eh, kolang mana dah ni, dua ni mabik kuda lagi tu ye. Tadi tu seksu ibu la, kah le jilu eh, luje luje jilu eh, betina tadi bawa tu apa ada sulit, hodol la tu, pita halu, oh, hodol tu ah, dia apa biru dia kacau la tu eh, tadi dah eh, tadi biru ya, tadi kah le tu la tu, tu kah lu bolu tu seksu la, oh, hulu dia kah kah dia, dia dia hodol kah pita la, hodol. Orang orang sih dah kerja kan dia khusyuk hati lo khusyuk dah lo, eh elu sura kerja lo, eli kan ni go, itu ada biro, kan sura abdi ni bawa do, abdi ni dah lo dah lo ya go, kan korang bawa do, abdi ni dah lo dah lo ya, abdi ya dia dah lo lah, dua jemul le, dua jemul lo ho khusyuk dah le, khusyuk lo cara tu le, aduh ko biro lo lo kulo, kata dah lo sura. Kau itu korang lebih jauh dari bishiba balap atau, wah kita tu jauh cari lautan, jauh cari lautan, cari di dalam ada tahu tu ye, tapi buaya lari dari tu ye, tapi jauh bicara dia buaya dari lebih jauh di bawah lah, di bawah, di bawah, itu ha dia mati lah halok, eh kalau dia boleh hilu, kalau dia boleh tu boleh belu surai kajara, nanti dia lulu dia lawan. Nada dah luar dalam lor, dalu la dah luar luar dalam lor. Itu kerja biasa, kami kadu biasa, kami biasa kadu yang biasa di sana. Okey, biasa di di atau, di atau kalau ada biasa beri lusa, kerja lusa biasa kan ni lor, tak beri boleh. Oh, dulu dia lakukan, kerja lalu dah macam ni, kerja biasa. เขาพยายามเขาเดาเขาพยายามเล่าได้ไหมแกไอ้การเล่าอยู่ไอ้วัวเล่าอยู่เนี่ยเล่าเขาพยายามเดาเนี่ยเดาไม่ได้ว่าข้าบังเชื่อผู้ตัวเราเอาเชื่อผู้ตัวยิ่งด่าเราเขาละโอ้ไอ้ยิ่งด่าเราแค่ยิ่งมีเสียงแค่ยิ่งเดือดแค่ยิ่งมีแค่เล่าเดือดแล้วแค่เล่าได้ไหมแค่ดีเดือดแล้วแค่ดีมีเสียงแค่ยิ่งพยายามเนี่ยละตะคุเรียบเชื่อตายเลยอย่างนั้นเนาะ ตะคุเรียบเชื่อตายไปสูอดีตตะคุเรียบเชื่อตายแล้วเหรอเฮ้ยเราเนี่ยเจ้าบุญญาดีเจ้าบุญเนี่ยเชื่อวิริเดชเชื่อรู้เนี่ยอดีตเชื่อตายก่อนเนาะเฮ้ยเราเนี่ยแค่ว่าเดี๋ยวเวลาเจ้าการิเดเลยอดีตเชื่อตายพอแล้วอดีตเชื่อตัวเราเนาะโอ้ตะลุเชื่อเขาฮัลโหลเนาะไอ้เราดูว่าพวกเราว่าเราไปบีเมียเดหายสมิโกเวนีลาสุราเช โอ้ท่านเลยตามมาลูกอะไรตามมาลูกดีเลยเนี่ยฮะมันดีเลยตัวตัวทับบีเดียชาละพอละตัวทับบีเดียชาละตามมันดีเลยพอละ
အဲ့ဒါကသူစော့လိုက်တာပါပဲပြောတကုစော့ပါတော့လူရှိလဲစော့အဲ့ခုတော့တရားဖြစ်တယ်လဲစော့ဆိုတဲ့ခါကျတော့ဟောသူကကုစော့ဆိုတော့အစွန်းတစ်ခုကိုသူကစော့သွားတဲ့ခါကျဟောလဲလောက်ကိုသူ့အသိဉာဏ်နဲ့မြင်တော့တာပေါ့နော်အဲ့ဒါမြင်တဲ့ခါကျတော့အာဒါဆိုတော့သူသိတာတော့သိသွားပြီသူသိတာသိပါတယ်ကျသူလောက်သိတာကလောက်ရပါပါဟုတ်တော့အဲ့သူလောက်ရအောင်လည်းသွားတည်ပြီးတော့တခါလဲလောက်ပြပြီလုတ်ပြတဲ့ခါကျဟောသူ့တပည့်တွေကလည်းလုတ်တိုင်ပါပြီအဲတော့သူလုတ်တိုင်တဲ့အတိုင်းလုတ်တဲ့ခါကျဟောလွတ်လပ်ပါပြီသူလွတ်လပ်သလိုလူတွေလွတ်လပ်ပြီဖြစ်တော့ဘုရားရဲ့တပည့်တွေကဘုရားနဲ့အတူတူဖြစ်တာဟာဗျာဘုရားရဲ့အမိကိုအလင်းလို့ခေါ်တော့မာနာလို့ခေါ်တော့တော့ဘုရားရဲ့အမိအလင်းကိုဘုရားဝါသားတွေကလည်းရပြီဆိုရင်ဘုရားနဲ့အလင်းတူပဲမဟုတ်လားဘုရားမြင်တတ်သလိုအတူတူရလည်းမြင်တတ်တယ်။ဘုရားလုံးတတ်သလိုသူတူရလည်းလုံးတတ်တယ်။ဘုရားလွတ်လပ်သလိုအတူတူရတယ်လည်းလွတ်လပ်တယ်လို့ဆိုတဲ့ကြတယ်။ဘုရားသူတဲ့အတူတူဖြစ်သွားပြီဟုတ်လား။သူတဲ့အတူတူဖြစ်သွားပြီဆိုတော့တကယ်လောကကြီးကောင်းတာဗျာနော်။အော်ဒီလိုကောင်းအောင်အတွက်သူလည်းအဲ့ဒါကြီးတော့ခေါ်ပါဟာလို့ဟုတ်တယ်လားနော်။ဒီလိုကောင်းခေါ်ပါသူလည်းလောကကြီးကိုသာသာပြုတာဖြစ်ပါလို့။ခုကသူကเออดูเจอว่าเราน่ะไปเจอเนี่ยยกผ่าตาไปเนี่ยพี่တော့ဘာမှသူပြတယ်ပြတာလည်းမဟုတ်ဘူးကဲအဲ့လိုဆိုတဲ့ခါကျတော့ဘယ်လိုလုပ်ပြီးသာသနာပြုတာဟုတ်လို့လဲပေါ့နော်အဲ့တော့ဟာသာသနာပြုအောင်ဆိုတာလဲဘုရားရဲ့ပြီးတာကိုသူဝဲတာပြီးတော့လားဘယ်သူဝဲစားတယ်လို့သူရှင်းမတော့ဘောကိုဘုရားပဲပြတာကိုသိပြီးတော့ဘုရားပဲတော့ဘယ်ရမှာလို့သူကပဲဟာပဲဖို့ကြီးပါဘုရားပဲတာကိုလည်းလောက်ခံမှုသူဟာသူတို့လည်းမပဲဘူးမပဲဘူးလို့ဆိုတော့ကြီးမားနောက်ဝါးတွေမပဲနေတော့သေတုတရားလည်းမပဲနေတယ်ဟုတ်လားအဲလဲနေဆိုတော့ဘယ်နည်းနဲ့မှအရိယသာသနာလည်းကိုဘယောက်တာအဲအရိယသာသနာလည်းကိုရောက်တာရုပ်ရတယ်ဆိုတော့ဘုရားပဲလို့ဘုရားပဲတော့ဒါတော့ဘုရားနောက်လိုက်ကိုလိုက်ပါပါပြည့်တယ်လေတတော်လိုက်ပါသွားကိုတယောက်တည်းမကတော့တခြားပြည့်တယ်အဲ့လိုလိုက်လိုက်ရတယ်တော့ဒီမဲ့တာခန္ဓာဇာတိကိုပြီးသွားတော့ပါဗျာတော့ကာသဇာတိကဂလူဘောကဖြစ်တဲ့ယောဂလေပြုတ်ဖြစ်နေတယ်ဒီမျက်စိပြုတ်ရပါဘူးလို့ဆိုတာယောဂမဟုတ်လားယောဂကျုပ်မဟုတ်ဘူးဗျာတော့ပြုတ်ဖို့လို့လို့ဆရာကြီးအဲ့ဒါတော့ပြုတ်ပြောက်ပြီဗျာအဲကျုပ်ကလည်းပြင်စားပါတရားဆိုဝေးတယ်အဲ့တော့သိမလားတဲ့ဘူးတော့အဲရှိတာတခါဘေးစိုးလာလို့တောင်းတာပေါ့လားဒီရတဲ့ဗျာဂါရတိကြရတော့ဗျာလာဖာတဲ့ပြောတာပေါ့လားအာလာတဲ့ဘူးကွာဆိုပြီးတော့ပြောတာအဲ့ဒီဆရာကြီးကတော့အဲ့လိုပြောတော့တာပေါ့တော့တော့ပြောတဲ့ဥောပြောတာတော့သူကလည်းမခေါ်တော့ဘူးလေတော့ရတဲ့တခါဗျဲတခါခေါ်နေပဲဘူးရှိတယ်တော့ပြောလို့ရတာဆိုပြပါတယ်ဗျာတော့အဲ့တော့ဘေဝတ္တရာညွတ်သွားတော့တာကြီးလိုက်ပါတော့ဘာတော့သူပဲကာစီကုန်တော်တော်ဖြေလဲလကားရတာပါမဟုတ်တာလို့လားလာလို့ဒီကျွန်တော်ဘာနာတိရောကဒီကထားဘာသာလောကောဒီကအေးရတော့ဟိုညာဘူးတာလောရတော့ကျွန်တော်ဒီကတော့ထိုင်နေတာများလားကိုလို့လေကျွန်တော်ဆရာတော်တို့ဟောရဲတော့ကားရဲထည့်ထားဟုတ်တယ်ကားရဲကိုထည့်ထားတော်သေးတာပါသူတို့အားအဲ့လိုသဘတော်ဝတ်တယ်ထဲထားလို့ရတယ်ဟုတ်ရတယ်အဲဟာကြတာကွာလို့ပဲကားလဲလို့ဒီတခါလက်ကထိူသွားတော့အဲ့လိုပဲလို့လုပ်ပေးထားတာဟုတ်ကောင်းလိုက်တာလို့ဝေကားရဲ့ရှိကတွေ့မှုတယ်လို့ဝေကားပါဇပ်တို့ဝတဲ့ဒါအဲဒီကလွတ်လို့ပြရအောင်လို့အဲအဲ့ဒါသူလို့ဂျေဘူးတဲ့စကားတော့ရောရတယ်ပေါ့တော့တောက်ခွန်ရရဗျာဟုတ်တယ်ဒီတခါကြီးအစွန်းတက်တော့မရှိဘူးအဲ့ဒါမရှိရင်ကျော်လည်းဘာလို့မဘူးတွေပါဘူးတွေမှာတော့အဲ့ဒါကျတော့၅ရက်ကတော့သွားမှာပဲ။အဲ့ဒါ၅ရက်ကတော့ကျွန်တော်ခွတာတော့ဘောခိုင်းလာပြောတော့ဘောခိုင်းပြောတော့ပါ။၅ရက်ဟုတ်ခွတ်တယ်။ဟုတ်လား။၅ရက်လို့ပြောတာလား။ဟုတ်ခွတ်၇ရက်တဲ့တယောက်က၅ရက်ချင်းတယ်တယောက်က9ရက်9ရက်ချင်းတာတဲ့ဘောခိုင်းကအဲ့ဒါနဲ့ဘော၅ရက်ချင်းတဲ့ဆရာကလာဆိုခွတ်ရင်းမပေါက်ပြပါလို့ပြောတယ်လေတဲ့။အဲ့ဒါ9ရက်လေ။၄ရက်နေလား။အဲ့ခွတ်တရားဆိုလို့ဖြစ်တော့ဗျာ။ခင်ဗျာကိုယ်ကပြောပြဖြစ်နေတာရော။အဲ့အဲ့လိုဖြစ်တော့ပျောက်တော့ပါဗျာ။ဒါကြောင့်ခွတ်ကြီးကမလာတော့ဘူးလို့ပြောတယ်လို့တကယ်ပြကြည့်ဖို့လို့ကိုလိုအပ်သေးတယ်လို့ဆိုပြခေါ်တာပေါ့ဒါပါဗျာပျောက်သွားပြီလို့ထင်လည်းပဲဘယ်လိုတော့ဟုတ်ထွေလာတာဒါပြရမှာပေါ့လားဒါပါဗျာ
ကျွာလူလေးဆရာတော်ပြပြီးလို့လောတဲ့စေပေးလိုက်ပြီဒါလည်းမလိုတော့ဘူးအဲ့ဒါဟုတ်ပါဟုတ်ပါတို့တို့လည်းတိပါတယ်ချိန်နေတို့တက်လာတာတိပါဟုတ်ပါတော့ကြောက်တယ်ဆိုလည်းကြောက်တာလည်းတို့လည်းကြောက်တယ်ရတော့တာပြည်တယ်ဘာပြောဟုတ်ဆိုလည်းပြေစရာလေးပြည်တယ်ဝေးရတာခေါ်တာဟုတ်ပါအဲ့ဘယ်အတော့ပေးရလိမ့်မယ်လို့ဒါအဲဒါတော့လာတယ်ဘူးလို့ပြောသွားတယ်တော့လာတော့ဘူးအဲ့တော့ဒီနေ့တော့တောက်ပြီးတော့ဆက်လိုက်ပြီးရဲ့ခိုက်ပြီးတော့ဒါအဲ့ခုနေပြည့်ရင်သွားနေတာပါဆက်တယ်ပြည့်ရင်တော့အဲ့လိုပဲလုံးလုံးပြောက်ပြီးတော့သွားတော့ဘူးလားလုံးလုံးပြောက်မှာဆက်တော့ဘာလဲဒီဟာကတော့တလားလောက်ကတော့သိရှိရမှာတဲ့ဆရာတော်ကပြောက်ချင်နေတယ်လို့လည်းဖြစ်သေးတယ်ဟုတ်တယ်ဒီသိရှိရှိလေးကတော့ကြည့်ပြရမှာပေါ့နော်ဟုတ်တယ်မပြောင်းတာကိုယ်တွေမပြောင်းတာဟောနေကြကိုကလူလည်းပေါ့ပေါ့ပါလေလူလည်းပေါ့ပေါ့တည်နေဗနေတော့ကျော်ဦးတို့ဟုတ်တယ်ဟုတ်ပါသေးတယ်ဟောတဲ့သေးလို့လာကြတာလဲသူတို့ဒါပြောလို့ရလားဟုတ်ပါဘူးဟိုတည်းကကိုအေးတို့ဟုတ်တယ်ဟိုတည်းကကိုဘောကျော်လာကြတာဒါပြောလို့ဟိုလေဒုက္ခပဲလို့ဒါဟုတ်ပါအဲတော့မလာနဲ့လို့အဲ့လိုပြောရတယ်အဲကျော်ဦးတို့လည်းမလာနဲ့လို့တို့လည်းတော်သမီးရတဲ့လုံးလုံးတာတနေ့ကိုတထောင်တသိန်းတသိန်းရတယ်အခုတဏ္ဍာရီကို2သိန်းတရက်ကို9နာရီ14သိန်းတရက်ကို14သိန်းရတာဟုတ်ကလားဟုတ်ပါတယ်သဘောမှန်လားဒါကြတဲ့ဖုံးဖုံးကိုလည်းစီးစစ်ချင်ရင်တူတဏ္ဍာရီသာတော့လူမဲတဲ့အလူပြောတာလမ်းမချိုးကမချူမချူကလည်းသူကလည်းဖုံးဖုံးကိုအမနာကိုပြောရှာတာပါသူခင်ဗျာအကျွေးဟုတ်ပါဘူးဒါလုံးတို့တဏ္ဍာရီနဲ့သိန်းအဲ့ဒီနိုင်ငံခြားကတော့ဒေါ်လာတွေတက်တော့ဩဒေါ်လာတွေတက်တော့ဒီနိုင်ငံဈေးနှုန်းဟာ2သိန်းတန်တော့တာ2သိန်းတန်တော့ဟုတ်ပါဘူးဟောအဲ့လိုလားအဲ့လိုပြောတာမချူပြောတာဟုတ်ဘယ်သူပြပြောတာအလမအဟုတ်ကအလမရီလေးကျော်ရီလေးကျော်ဟောမှာနေတဲ့ဟာနော်ဝေမှာနေတဲ့ဟာဟုတ်တယ်အော်တော့ငါပြောရတယ်လားငါကပြောတာတို့ရဲ့ဒီပါဟိုလေးလောက်တယ်လို့ပြောရလားဒီပါဟောလားအာစနေကျော်ကငွေဖြစ်အဲ့သူကလိုက်ခဲ့ကြတာဟာလေဒီလိုဒီလိုလိုက်ခဲ့ကြတာဟိုတဲ့ကလေးကကိုယ်က3လရှိနေပြီတဲ့ချော်လဲလိုက်တာတဲ့ချော်လဲတော့သွေးတွေဆင်းလာတော့တယ်အဲ့ဒါဟုတ်ပါဘူးဗျာပြီးပါလေဟောတော့လဲမဲ့တော့ပြတော့ဘာမှမဖြစ်ဘူးကလေးကဘာမှမထိခိုက်ဘူးလို့ဆိုတယ်တဲ့အဲ့ဒီကကလေးကဘာမှမထိခိုက်ဘူးဟုတ်ရှင်ဖြစ်သွားပြီအော်ရည်လေးကြော်ရလားဟာရည်လေးကြော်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 ယေဒနာကြော်ယေဒနာကြော်ပန်းရောင်ကြော်အကြီးတော့သူသူသူငိမ့်ကြော်ရည်ရောက်လားရည်ရောက်တော့ရဲ့အဲ့ဒါလည်းပဲဒါမေးလည်းမသိတော့ကြော်ပါတယ်လို့တော့ရည်လေးနဲ့ရည်လေးကြော်ဟုတ်တယ်ရောင်ဝင်မနေတာရည်လေးကြော်နောက်ထိုင်းနေတာထိုင်းမှုဟဲ့ရောဂျပန်ဂျပန်ဂျပန်နေတာစုယေဒနာစုယေဒနာကြော်ကြော်ယေဒနာကြော်အခုအငယ်ဆုံးကအငယ်ဆုံးရှိတယ်လေဘာမှသူကလဲသူလည်းဂျပန်ပဲလိုက်ရမှာတဲ့နှစ်ယောက်ကြာနေတာအကြီးဆုံးလေအကြီးဆုံးကကလေးရယ်ဒီတော့အဲ့ဒါပဲနေအောင်ဒီမှာလည်းတူတူနဲ့တူတူပဲအကြီးဆုံးကအငယ်ဆုံးကကြာနေတာပေါ့ဒီကောင်ကတော့မလိုက်ဘူးအငယ်ဆုံးကြာနေနှစ်ယောက်ကြာနှစ်ယောက်ကဘူးဟုတ်တယ်ဂျပန်တယောက်မဟုတ်ဘူးတယောက်ဟုတ်အချင်းရပြီလို့ပြောလို့မပြောဘူး။ဟုတ်တယ်။ပြောရပါပြောရပါ။ငါပြောလို့ရတော့အားရှိရဆိုတော့ငါ့ကိုတားနေရပါတော့။ဘယ်လိုသူစားလို့ပါလဲ။အဲ့အားရှိမလားဆရာ။ရှိပါဘူး။အဲ့ဒီလိုရလဲပြင်းနေမှုတို့လည်းရှိချင်။အခုဟုတ်တယ်နော်။အဲ့ဒီငါပြောချက်ပြင်းနေမှုထင်တယ်လိမ့်ချူပြ။လိမ့်ချူ။ကျွန်တော်ချိုးရတယ်ပြပယ်ဥပါကတကယ်လို့အလုံးကလည်းတပြည့်ပါ20မိနစ်ပါဘူးဘုမလို့ကျိုးရပြီအဆံပြားကြီးကနာမန္တလေးမှာပါတယ်ရှင်းတယ်လို့ရှိဘူးကိုနိုင်မတဲ့ဟာကြောက်ရတော့မနေ့တည်းဖြစ်တယ်ဘုမနေ့ကိုကိုနိုင်ရင်မှဘုမကပဲတာဟာလို့ပြောတယ်ဘုမဟာလို့ပြောဆိုတယ်ကြည့်ကြည့်ဘုမကဘုမနေ့အဲ့နော်လို့ပြောထားတယ်။ပြန်နေပြီရပါလေ။ဟုတ်ကဲ့။ဟုတ်ကဲ့။ဆန်းနေမှာ။မင်းစားနေ။အင်း။အင်းထုံးချပါဘူး။